ဆရာနာရှင်မြစ်ပြည့်ရေးတော်လိုင်းတက်တွေရဲ့အောင်မြင်မှုတွေကိုထက်မြင်တွေ့ရအောင်မယ်ဆရာနာရှင်မြစ်ပြည့်ရေးတော်လိုင်းတက်တွေရဲ့အောင်မြင်မှုတွေကိုထက်မြင်တွေ့ရအောင်မယ်လို့စေးလေးလာသူတွေကတော့ပြောပါတယ်နိုင်ငံတော်ဝင်ဆရာနာရှင်မြစ်ပြည့်ချင်းမုံရေးတိုက်ပွဲတွေမှာအောင်ပွဲတွေရနေတဲ့တိုင်းဒေသတော်လိုင်းတက်တွေနဲ့ပြည်သူ့ကာကွယ်တက်တွေရဲ့အောင်မြင်မှုတွေကိုအခုထပ်ပို့ပြီးတော
တခုဒုတိယလိုင်းတွင်တိုက်ပွဲတွေမှာအဲ့ဒီမျိုးတွေကိုတိုင်းသာနဲ့ကင်တက်တွေနဲ့ပြည်သူ့ကာကွယ်ရေးတပ်တွေကသိမ်းပိုက်ထားရလေဖြစ်ပါသည်တေတုံညာနှစ်ကုန်စစ်စင်ရေးဒုတိယလိုင်းနဲ့ရှမ်းမန်းစစ်စင်ရေးအတွင်းမှာတော်လိုင်းရေးတပ်တွေသိမ်းပိုက်ထားတဲ့မြို့ပေါင်း၃မြို့နယ်ရှိပါပြီနောင်ချိုစင်ကူးနဲ့မိုးကုံမြို့နယ်တို့ပါအဲ့ဒါအပြင်တော်လိုင်းရေးတပ်တွေဖိုးစစ်စင်တိုက်ခိုက်မှုကြောင့်မိုးမိတ်မြို့ကြောင်မဲမြို့လာချိုမြို့နဲ့ရခိုင်ပြည်နယ်ကတန်တွဲမြို့ကစစ်တပ်စခန်းအများစုကိုသိမ်းပိုက်ထားတာဖြစ်ပြီးစစ်တပ်စခန်းနဲ့စစ်ကောင်စီတပ်လက်ကျန်အနေငယ်သာကြန့်ရှိတော့တဲ့အခြေအနေဖြစ်ပါသည်အခုလက်ရှိနိုင်ငံတွင်ဆက်နာရှင်မြစ်ပြတ်ချင်းမိုးရီတိုက်ပွဲတွေမှာစစ်ကောင်စီကိုတိုင်းတလနဲ့ဂိုင်တက်တွေနဲ့တော်လိုင်းရေးတက်တွေကပူးပေါင်းတိုက်ခိုက်မှုကြောင့်အချိန်ကြီးမားတဲ့အောင်မြင်မှုတွေဆက်လက်ရရှိတာမြင်တွေ့ရအောင်မယ်လို့ American ကာကွယ်ရေးဝန်ကြီးဌာနလုံခြုံရေးဆိုင်ရာအာရှပစိဖိတ်ဒေသကြီးဌာန American ကာကွယ်ရေးတပ်ဖွဲ့ဒုတိယဗိုလ်မှူးကြီးငယ်ပေါမောက်ခဒေါက်တာဒေါ်မီမီဝင်းဘတ်ကလက်ရှိမြန်မာပြည်တွင်းကတိုက်ပွဲအခြေအနေကိုတုံ့တက်ပြောကြားထားပါတယ်။ပေါမောက်ခဒေါက်တာမီမီဝင်းဘတ်ကဆက်နာရှင်မြစ်ဖြတ်တွန်းလှန်နေကြတဲ့နှွေဦးတော်လှန်ရေးကိုပံ့ပိုးနိုင်ရေးနဲ့တော်လှန်ရေးပုံမှန်အားကောင်းလာရေးအမေရိကန်ပြည်ထောင်စုနဲ့နိုင်ငံတကာကိုလှည့်လည်ပြီးစီယုံနှုတ်ဆောင်မှုတွေလုပ်ကန်ဆောင်ရွက်ပေးနေသူပါအခုလက်ရှိမြန်မာပြည်ကစစ်အာဏာရှင်မြစ်ဖြတ်ချင်းမုံရေးတိုက်ပွဲတွေမှာတော်လှန်ရေးတပ်တွေရဲ့အကြီးမားဆုံးသောအာမြင့်မှုပန်းတိုင်ကိုလည်းမကြခင်မှာတက်လှမ်းနိုင်လိမ့်မယ်လို့လည်းစေးဒီလာသူတွေကတော့ပြောပါတယ်နေပြည်တော်ဆက်ဆောင်လာတဲ့ပြည်သူတွေကိုစစ်ကောင်စီကဖမ်းဆီးနေအခုနိုင်ငံတွင်းကတိုက်ပွဲတွေကြောင့်စစ်ဆောင်လာတဲ့ပြည်သူတွေကိုစစ်ကောင်စီကစစ်ဆေးမှုတွေလုပ်ပြီးဖမ်းဆီးမှုတွေလည်းလုပ်နေတယ်လို့မြို့ကန်တွေကပြောပါတယ်။စစ်ကောင်စီကနေပြည်တော်စစ်ဆောင်လာတဲ့ပြည်သူတွေရဲ့ဖုန်းတွေကိုစစ်ပြီးတန်းတက် DNL နဲ့ပြည်သူ့ကာကွယ်တပ်တွေကိုထောက်ခံနေသူတွေဆိုပြီးတော့ဖမ်းဆီးနေတာဖြစ်တယ်လို့ဆိုပါတယ်။အခုရှက်ပိုင်းရှမ်းမြောက်နဲ့မိုးကုတ်တိုက်ပွဲတွေကြောင့်နေပြည်တော်ကိုစစ်ပြီးဆောင်လာကြသူတွေထဲကမှစစ်ကောင်စီကတန်းမြို့သားလွတ်မြောက်ရေးတပ်မတော် TNL နဲ့ပြည်သူ့ကာကွယ်တပ် PDF ကိုထောက်ခံသူတွေကိုရွေးပြီးဖမ်းဆီးနေတယ်လို့လည်းဆိုပါတယ်။တက်ကုန်းမြို့နယ်အဝင်းထက်ဂိတ်ရန်ကုန်မန္တလေးလမ်းဟောင်းမှာအခုချက်ပိုင်းအတွင်းကမိသားစုလိုက်စစ်ပေးရှောင်လာတဲ့ကားတစ်စီးကိုရဲတွေကမြို့သားဖြစ်သူရဲ့ဖုန်းကိုစစ်ဆေးကဖမ်းဆီးသွားတာလည်းဖြစ်ပါတယ်။အဲ့ဒါအပြင်တက္ကိနတီရီမြို့နယ်ထတ်ပင်ကွက်တက်မှာလည်းလာရှုကစစ်ရှောင်လာတဲ့မြို့သမီးတူရဲ့ဖုန်းကိုစစ်တပ်နဲ့ရဲတွေယူစစ်ကဖမ်းဆီးခဲ့သေးတယ်လို့မြို့ကန်တွေကပြောထားပါတယ်။အခုလက်ရှိမှာစစ်ကောင်စီကစစ်ပေးရှောင်လာသူတွေရဲ့ဖုန်းတွေကိုယူစစ်ကတိုင်းဒလနဲ့ကင်တွေရဲ့အားပေးထောက်ခံတဲ့ post တွေ comment တွေတွေ့ရှိပါကချက်ချင်းဖန်းစည်းကအမှုဖွင့်ဖို့တိုင်းစစ်ဌာနချုပ်ကညွှန်ကြားထားတဲ့အကြောင်းရဲတပ်ဖွဲ့နဲ့နှိစက်တဲ့တိုင်းဝင်းကပြောထားပါသည်။မြို့ကန်တွေရဲ့ပြောကြားချက်အရရှမ်းပြည်နယ်မြောက်ပိုင်းနဲ့မိုးကုတ်ကစစ်ပေးဆောင်လာသူတွေကိုတက်ကုန်းလေဝေးဒက္ခိဏတီရိဇမူတီရိမြို့နယ်တွေကမြို့သား၄ဦးနဲ့မြို့သမီး၂ဦးကိုစစ်ကောင်စီကဖမ်းဆီးခဲ့တာဖြစ်ပါတယ်။လက်ရှိမှာဖမ်းဆီးထားတဲ့စစ်ဆောင်ပြည်သူတွေကိုတော့ပုံမှန်တွေတက်ပြီးအမှုဖွင့်ထားတယ်လို့လည်းမြို့ကန်တွေကဆိုပါတယ်။စစ်ကောင်စီနဲ့ပေါင်းနေတဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ကရှမ်းတောင်ကိုကာကွယ်တယ်ဆိုပြီးကြေညာစစ်ကောင်ဆောင်မင်းအောင်လှိုင်နဲ့ပေါင်းနေတဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS ကရှမ်းပြည်တောင်ပိုင်းတည်ငြိမ်ရေးနဲ့ပြည်သူလူထုကိုကာကွယ်သွားမှာဖြစ်ပြီးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်သက်ဆိုင်ရာဖွဲ့စည်းတွေနဲ့နေနေချင်းဆိုင်တွဲဆောင်ဖြည့်ရှင်းသွားမယ်ဆိုပြီးတော့ထုတ်ပြန်လာတာပါခုချက်ပိုင်း RCSS ရဲ့ဗိုလ်ဌာနချုပ်လွယ်တိုင်းလျက်မှာပြုလုပ်တဲ့6လပတ်အစည်းအဝေးနဲ့ပတ်သက်ပြီးကြေညာချက်ထုတ်ပြန်လိုက်တာဖြစ်ပါတယ်အခုရှမ်းမြောက်တိုက်ပွဲတွေကြောင့်ပြည်သူတွေအိုးအိမ်ပစ္စည်းဥစ္စာတွေပျက်စီးဆုံးရှုံးရခြင်းတေဆုံးဒဏ်ရာရခြင်းနေရက်ဆုံးခွာဆက်ပြီးရှောင်ရခြင်းတွေကိုကြုံတွေ့ရတဲ့အပြင်ကလေးသူငယ်တွေမျိုးသမီးတွေတက်ကြီးရွယ်ဦးတွေဟာလည်းအတ္တိဒုက္ခတွေအခက်အခဲတွေကြုံတွေ့နေရတဲ့ပေါ်စိတ်မကောင်းခြင်းများစွာဖြစ်ရတယ်ဆိုပြီးတော့ထုတ်ပြန်ချက်တွေဖော်ပြထားပါတယ်စစ်တပ်ကနိုင်ငံတော်အာဏာကိုသိမ်းယူမှုနောက်ပိုင်း၃နှစ်ကျော်ကာလအတွင်းမှာအကျိုးဆက်အားဖြင့်တိုင်းပြည်အနှံ့တိုက်ပွဲတွေဆင်ဆက်မပြတ်ဖြစ်ပွားခြင်းစီးပွားရေးကျဆင်းခြင်းလူခွင့်ရေးချိုးဖောက်မှုတွေများပြားလာခြင်းတရားဥပဒေစိုးမိုးမှုအားနည်းခြင်းတို့ကြောင့်နေရဒေသတီးတီးမှာလူစုတစ်ခုတစ်ပြားတို့များပြားလာခြင်းတို့ဟာပြည်သူလူထုကိုလူမှုဒုက္ခဝဝနဲ့အခက်အခဲတွေကြီးစွာကြုံတွေ့ခဲ့စေတယ်လို့ RCSS ရဲ့ထုတ်ပြန်ချက်ထဲဖော်ပြပါရီအခုလက်ရှိမှာရှမ်းပြည်တောင်ပိုင်းဒေသတည်ငြိမ်ရေးနဲ့ပြည်သူလူထုရဲ့အသက်အိုးအိမ်ပစ္စည်းကာကွယ်စောင့်ရှောက်သွားမှာဖြစ်ပြီးပစ္စည်းဥစ္စာတွေပျက်စီးဆုံးရှုံးမှုမဖြစ်စေရတဲ့အတွက် RCSS အနေဖြင့်ပြည်သူလူထုနဲ့လက်တွဲပူးပေါင်းကာကွယ်စောင့်ရှောက်သွားမယ်ဆိုပြီးတော့ပြောထားပါရီအခုပြည်ရဲမှာဖြစ်နေတဲ့ပြည်ပခရီနဲ့ပတ်သက်ပြီးသက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့မျက်နှာချင်းဆိုင်တွေ့ဆုံဆွေးနွေးပြီးအပြစ်ခတ်ရစဲရေးဆောင်ရွက်နိုင်ကြဖို့နဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်တွေ့ဆုံဆွေးနွေးကြပါဆိုပြီးတော့ RCSS ကတိုက်တွန်းထားပါသည်